ပြောင်းမွေးဝင်နေအပီးပြီးတော့ကိုယ်ကပြောင်းမွေးကနေလာရတဲ့ဟိုတက်လာတဲ့တကယ်ဟိုအဆူရောတယောက်ဖြစ်နေပြီပြောင်းမွေးနေလာခဲ့တာဆိုတော့ဝိုင်လင်းလည်းစုရခဲ့တာမဟုတ်ဘူးပထမစုရခဲ့တာမဟုတ်ဘူးနောက်ပြီးတော့ပို့ပြီးတော့ချွတ်ဆယ်ဝိုင်လင်းရခဲ့တာမဟုတ်ဘူးဆိုတော့ပြောင်းမွေးမှာလည်းစတမီနာကောင်းတယ်လည်းမပါခဲ့ဘူးဝိုင်လင်းပြောင်းမွေးတော့ဒီရှင်မျိုးပြန်ရတယ်မှာလေးမျိုးလ
ွကကိုအတွက်တွေ့ကြုံနေပေးတယ်ပြည်သက်နဲ့ထိတွေ့ခွင့်ရတယ်လေ့ကျင့်ရေးကျောင်းလိုပဲမြင်စေချင်တယ်ဆိုတော့အခုကတော့ပြိုင်ပွဲတိုင်းက public vote တွေပါပြီးပါလာပြီဆိုတော့ပြည်သက်အချက်တွေလည်း direct မြင်ရသလိုတချို့ကကြတော့ဒီ voting တွေကတကယ်ဟုတ်လားမဟုတ်လားဆိုတာလေဒါကြီးနဲ့ live တစ်ခုကိုဆုံးဖြတ်တာမဟုတ်ဘူး voting နဲ့လို့ထွက်သွားရတယ်ဆိုတာပြည်သက်မချစ်လို့ထွက်သွားတာမဟုတ်ဘူးဆိုတော့ကိုမမြင်ရတဲ့အရာတွေအများကြီးရှိနိုင်တယ်ဆိုတော့အဓိကစမ်းပေါ့နော်စမ်းအရန်လိုတယ်ဆိုတော့ပြိုင်ပွဲမှာထွက်လိုက်ရလို့လည်းစိတ်တကြကြမရှိဘူးစူးရသွားလို့လည်းဒီမှာအတရာမနေဘဲနဲ့အများကြီးစူးစားဖို့လိုအပ်တယ်ဆိုတာလေးကိုလည်းဝိုင်လေးပြောပြချင်ပါတယ်ဟုတ်ဝိုင်လေးကတော့အကုန်လုံးကြိုက်တယ်အကုန်လုံးကြိုက်တယ်11ရွေးကြရအောင်လေအကုန်လုံးကြည့်ဖြစ်တယ်ကြည့်ဖြစ်တယ်ဆိုတော့ online ကတက်လာတဲ့ video တွေကြည့်ဖြစ်တယ်ပြီးတော့ဟိုအဓိကပရိသတ်တွေရအကောင့်ထဲမှာဆိုလို့ရှိရင်လည်းသူ့ fan ကို fan တွေအဲ့လိုမျိုးတွေဖြစ်ကြအရန်ချစ်ဖို့ကောင်းတာပဲအဲ့လိုပြိုင်ပွဲပြီးသွားရင်အဲ့လိုဆိုင်းပုတ်လေးထောင်ကြရဲဆိုတော့ဒါ action သဘောမျိုးပေါ့နော် TV မှာနေ Facebook မှာနေကြည့်နေတာမဟုတ်ဘူးသူတို့အပြင်ထဲထိကိုသွားပြီးတော့မှသွားရောက်ပြီးတော့ဒီလိုဆိုင်းပုတ်တွေထောင်နေဆိုတာတကယ်ကိုတန်မိုးရှိရပြိသက်တွေပေါ့နော်တန်မိုးရှိရဆိုတာတခြားလူမလာနိုင်လို့ပြောတာမဟုတ်ဘူးဟိုအဓိက action ရတယ်ဆိုတဲ့ဟာမျိုးထိရောက်တယ်ပေါ့နော်ဆိုတော့အဲ့ဒါအရန်ပျော်ဖို့ကောင်းတာပဲဟုတ်အရန်တော်ပါရဲ့ဟိုဝိုင်လေးတို့ဆိုလဲစောကရေတိပြိုင်တဲ့ချိန်မှာညီမလေးကိုလည်းသတိထားမိတယ်သူကငငယ်ငယ်လေးရှိသေးတယ်ဝိုင်လေးကဆိုလို့ရှိရင်ဘောဟိုက6နှစ်ပေါ့နော်6နှစ်ကနေ7နှစ်ကနေစပြိုင်တာဆိုတော့ဝိုင်လေးကဆန်းနေရအတီညီမလေးကတော့တခြားဘာသာရက်တွေသူပြိုင်တာမှာသူနာမည်ကထွက်နေပြီသားဆိုတော့လေဝိုင်လေးတို့ဒီစောကရေတိဆိုလို့ရှိရင်လဲဘယ်မေဂျာမှာဘသူကတော်တယ်ဆိုတာသတင်းထွက်တယ်ဥမာဆန်းနေရဆိုရင်ဝင်းရှုံးမဝိုင်လေးနာမည်ဝင်းရှုံးဆိုတော့ဝင်းကျုံဆိုတာလူတိုင်းသိရဲ့ဒီစနေရအပြိုင်မှာဆိုဝိုင်းလေးပါပြီဆိုရန်ကုန်တိုင်းဆိုတချို့ဆိုလက်နေကြရောဆိုတော့ဘမစနေတင်ဝင်လိုက်ရလဲဝိုင်းလေးကိုလက်ကွက်တွေပညာတွေအများကြီးတင်ပြီးတော့လေဝိုင်းလေးပါပြီဆိုဟဲ့ငါတို့ရတော့မှာမဟုတ်ဘူးအဲ့လိုမျိုးဒီစနေရတီးဆိုလဲအဲ့လိုနာမည်ရှိတယ်ဆိုတော့သူ့မေဂျာရဲ့အတိုင်းမှာလဲဒီညီမလေးအင်းမြဖြူကလဲဒါနာမည်ကြီးရဲ့ဆိုတော့အခုလိုဂီတနယ်ပယ်ရောက်လာတဲ့အခါမှာဟိုဒီအဆိုပညာတခုတည်းမဟုတ်ဘဲနဲ့လာတခြားဘာသာရက်တွေနောက်ပြီးတော့ဒီအဆိုမှာဆိုလို့ရှိရင်လဲမြန်မာတန်စင်းတို့တခြားမေဂျာပိုင်းဆိုင်ရာကိုဒါနားလဲအတိကျွမ်းထားတဲ့သူကဒီလောကကြီးမှာပြင်လဲပြင်ကြီးရပါလို့ဖြတ်ရမှာအကျယ်ကြီးပဲဆိုတော့အများကြီးသွားနိုင်မှာပါဟုတ်